ဒီနေ့အစီအစဉ်လေးကတော့ကျွန်တော်တို့ဒီ2019မှာကျွန်တော်တို့ရဲ့ foundation လေးတည်ထောင်ခဲ့တာ10နှစ်ပြည့်ပါပြီ10နှစ်ပြည့်တဲ့နှစ်ပတ်လည်ပွဲလေးပေါ့เนาะအဲ့ပွဲမကျင့်မခင်မှာဒါလေးကတော့အကျိုးအနေနဲ့မှာကျွန်တော်တို့ဒီနေ့စီစဉ်ပြတ်တာပါအဲ့ဒါကတော့ဒီအမှုပညာရှင်နေနဲ့သူတို့ကူညီပေးထားခဲ့တဲ့အကြောင်းသားလေးတွေနဲ့ကိုတွေ့ဆုံစေပြီးတော့မှာဒါကျွန်တော်တို့ကမိဘပြည်သူပေးသက်တွေလည်းသိအောင်ချက်ပြတာပါနောက်တစ်ခုကကျတော့ဒီကလေးတွေအနေနဲ့ကလည်းအခက်အခဲတွေကြားတွေကသူတို့အောင်မြင်အောင်ကြိုးစားနိုင်ခဲ့တယ်ဒီလိုကြိုးစားနိုင်ခဲ့တဲ့ဆိုတာကိုသူတို့ရဲ့မျိုးဆက်သစ်လူငယ်တွေကိုလည်း lesson ကမ်းပေးခြင်းနဲ့ဒီအစီအစဉ်လေးကိုကြည်ချင်းအပြင်မျိုးဆက်သစ်လူငယ်တွေအနေနဲ့လည်းအခက်အခဲကြားတွေကနေပြီးတော့အောင်မြင်အောင်ကြိုးစားရင်ဘဝမှာအောင်မြင်နေဆိုတော့အတိလေးပေါ့နော် message ကြီးကိုရပြီးတော့ဒီကလေးတွေ new generation တွေအတွက်ကိုလည်းအကျိုးရှိစေခြင်းနဲ့ရည်ရွယ်ချက်ကလေးနဲ့ပေါ့နော်ဒီပွဲလေးကိုကျွန်တော်တို့ကျင်းပတာပါဟုတ် foundation အနေနဲ့ဆရာဝန်84ယောက်ဖြစ်ပြီးသွားပါပြီလုံးဝဆရာဝန်ဖြစ်သွားတာပါengineer ဖြစ်သွားတာက6ယောက်ရှိပါပြီအဲ့တော့ဘွဲရသွားတဲ့အားလုံးပေါင်း80ရှိပါပြီဆရာဟိုလက်ရှိပေါ့နော် house ဆရာအပါဝင်ပေါ့လက်ရှိ foundation ကနေပြီးတော့ကျောင်းတက်နေသေးတဲ့ကလေးကအားလုံးပေါင်းအယောက်100နီးပါးရှိပါတယ်100နီးပါးပါပဲဆိုတော့လက်ရှိအယောက်100လောက်ကို foundation ကဆက်ပြီးတော့ကျောင်းထားပြီးနေပါတယ်ဟုတ်လက်တွဲလာတယ်ဆိုတော့ကျွန်တော်တို့ foundation စကြတဲ့ကိုကဒီအမှုပညာရှင်တွေကကျွန်တော်နဲ့လက်တွဲခဲ့တာပါဒီမာကြီးတို့ကိုရဲတို့တော့စတဲ့ချင်းအများကြီးရှိပါသေးတယ်ကျွန်တော်တို့ရဲ့ပြောပြလို့ရှင်ကုန်ပါမဟုတ်ဘူးသူတို့တွေနဲ့ကျွန်တော်တို့ကတွဲပြီးတော့မှဒီဟိုပြဿတိကားခဲ့တယ်အငိမ့်နေကားခဲ့တယ်ရမုံငွေတွေရှာခဲ့တယ်เนาะဒီပွဲရီကနေပြီးတော့မှရလာခဲ့တဲ့ဟိုရမုံငွေတွေနဲ့မှကျွန်တော်တို့ကဒီ foundation ကိုဟိုရန်ခဲ့တာဖြစ်တဲ့အကြောင်းမလို့ကျွန်တော်တို့ဒီစကရေကူကအမှုပညာရှင်တွေကလက်တွဲခဲ့တယ်လို့ပြောလို့ရပါတယ်ဟာအယံကိုပီတိဖြစ်ပါတယ်အယံကိုကျေနပ်ပါတယ်အယံကိုလည်းဝမ်းသာပါတယ်မာအီဆိုခုနပြောသလိုပေါ့နော်သူចောင်းထားပြီးခဲ့တဲ့ကလေးလေးတယောက်အခုအချိန်မှာဆရာဝန်ဖြစ်သွားပြီဆိုတော့အချိန်မှာသူခံစားရတဲ့ပီတိကပြောပြလို့ရမှာမဟုတ်ဘူးအယံကိုကျေနပ်ပြီးတော့လေသူဟောပြောငါကလေးလေးတယောက်ကိုចောင်းပြီးအောင်ចောင်းထားပြီးခဲ့နိုင်ပြီဆိုတော့ခံစားချက်ကသူ့မှာအယံကိုပီတိဖြစ်မှာပဲလေဒီလိုပဲနော်ကျွန်တော်ဆိုလို့ရှိရင်လေကလေးတွေအများကြီးကိုဟိုကျွန်တော်ကူညီပေးခဲ့နိုင်တယ်ဆိုတော့အဲ့ဒီ PD ကစဉ်းစားလိုက်တိုင်းမှာအယံကိုအရသာရှိပြီးတော့မှအယံကိုကျင်းနေပြီးတော့မှအယံကိုပျော်စရာကောင်းတယ်ပြန်တွေးလိုက်တိုင်းအဲ့လိုမျက်နှာပြုံးပြီးပြင်းနေပေါ့နော်အဲ့လောက်ထိကိုကျွန်တော်တို့အနေနဲ့ကျင်းနေပါတယ်နှစ်စဉ်နှစ်စဉ်မှာသူတို့တွေနဲ့အများရန်တွေ့တယ်တွေ့တိုင်းတွေ့တိုင်းမှာကကျွန်တော်ကသူတို့ကိုကူညီပေးရုံမှမဟုတ်ဘူးပေါ့နော်သူတို့ရဲ့စိတ်သက်ကလေးတွေမှာခွန်အားလေးတွေရအောင်စကားလေးတွေပြောတယ်အပြန်အလှန်ဆွေးနွေးတယ်အားလုံးရဲ့ရှေ့မှာသူတို့ကိုထပြီးတော့စကားပြောခိုင်းတယ်ဆိုတော့အဲ့တော့ Faxia ပြီလို့ Second Year ရောက်ပြီဆိုရင်သူတို့ကိုသူတို့ယုံကြည်မှုလေးပို့လာတယ်တတိယလောက်ရောက်ပြီဆိုလို့ရှိရင်သူတို့ကပြောရဲသွားပြီစိုးရဲသွားပြီသူတို့ရဲ့နောက်ကတက်လာမဲ့เนาะ Next Generation ကိုသူတို့ကလက်ဆင့်ကမ်းပြီးတော့ Sharing တွေလုပ်ပေးနိုင်ပြီဆိုတော့သူတို့ထောက်ပံ့ပေးလိုက်လို့တနေ့တနေ့အောင်တာထက်ကိုမှသူတို့ရဲ့အဲ့စိတ်ထက်ခွန်အားပေါ်မှာသူတို့ကိုသူတို့ယုံကြည်မှုလေးတွေရလာတာကိုကျွန်တော်အနေနဲ့ကလည်းအဲ့ဒါလေးတွေလည်းပို့ပြီးတော့မှဝမ်းသာပြီးတော့မှကျင့်တတ်တာပေါ့နော်ဟုတ်အဓိကတော့ fan ငွေပေါ်မှာမူတည်တယ်ပေါ့နော်အခုကျွန်တော် foundation မှာရှိနေတဲ့ fan ငွေနဲ့ကျွန်တော်တာဝန်ယူထားတဲ့ကလေးတွေနဲ့တော့သူ့ဘာနဲ့သူကဟို valence ကမျှတယ်လေမျှတဲ့အတော့ကြောင့်မကျွန်တော်ထပ်ပြီးတော့ကျွန်တော်ထောက်ပံ့ပေးခြင်းနဲ့ထပ်ပြီးတော့တိုးခြင်းနဲ့ဆိုရင်ကျွန်တော်ကရန်မုံငွေကိုကျွန်တော်ထပ်ရှာမှာရမယ်ဆိုတော့ကျွန်တော်ရန်မုံငွေထပ်ရှာဖို့ကျွန်တော်ကြိုးစားနေတယ်ရန်မုံငွေလေးရပြီဆိုရင်ပညာရေးတက်ကူတူပေါ့နော်အဲ့ကနေပြီးတော့ကျွန်တော်တစ်နှစ်ကို2ယောက်ဖြစ်ဖြစ်3ယောက်ဖြစ်ဖြစ်ကျွန်တော်ထပ်တိုးခြင်းနဲ့အစီအစဉ်လေးရှိပါတယ်